အရေးရှိတာများတွေ၊ကြက်တန်တူတွေနဲ့တန်မာတော်မျိုးစား၊အားကစားသမားခန္ဓာကိုယ်အမျိုးစားဖြစ်ပြီးစီဝါကာမဖြစ်စေပုံမှန်ရှိတယ်။အယုတူတွေများတွေ၊ထိုက်တဲ့နဲ့ကြွတာရှိတယ်၊တင့်တဲ့နဲ့အဆင်ရှိတယ်၊တန်မာတွေခန္ဓာကိုယ်အမျိုးစားဖြစ်တယ်။ဝါပုတ္တခပ်ပိုင်ပိုင်ခန္ဓာကိုယ်မျိုးစား၊စီဝါဖြစ်ပြမှုနေတဲ့အဆင်ဖြစ်လွယ်တဲ့အတာဖြစ်လွယ်တဲ့
အယံပုံတတ်တဲ့အသားရည်နူညံ့တဲ့ဝိချဖို့ခတ်တဲ့အသံမြေအမျိုးအစအသုံးမျိုးဖွဲ့စားထားပေမယ့်ဒီသုံးမျိုးရဲ့တသက်မှတ်တဲ့ရှိတာမဟုတ်ပါဘူးတချို့အရင်ကအာကစားသမခန္ဓာကိုယ်မျိုးဆောင်ခုမှပြီးရတော့အထိုင်များစိတ်ကြောဆောင်အစီရစိတ်ဆောင်များပဲကြံ့တဲ့အစိပ်ပိုင်းတွေပုံမှန်အခြေအနေနဲ့ပိုက်ပင်ပူသွားတဲ့ခန္ဓာကိုယ်အမျိုးအစားတွေနဲ့ရှိပါတယ်တချို့ကြောင့်အရမရှိပေမဲ့အာကစားသမခန္ဓာကိုယ်ရှိတယ်တန်ပါတယ်နံပါတ်၁ပိန်၍တွေ့ရတဲ့ခန္ဓာကိုယ်အမျိုးအစားနဲ့အမျိုးသားများလက်ဖက်ရည်ကော်ဖီအတောင်များတော့ဂတ်စပါရဲအကျိုးရဲ့အတောင်များတော့ထမင်းပုံမှန်စားတော့နတ်ကျော်တော့အစာခံတော့ပူလုံးဆက်လုံးငယ်လုံးနာနေတာရှိခံအစာစားရင်းအစာများတာရိရှော့တင်ပါရိဆက်လိတ်အရက်ပြရရှော့တင်ပါရိတကူရင်အာသာဖေးတော်များရဲ့အတေကအမျိုးသားအားလေတော့ခန့်စားရတဲ့အမျိုးသားဖြစ်ပါရိလိန်ဆက်ဆံမေးရင်လေအိမ်ပြန်ပြေးဖို့အချိန်ယူရပါတယ်ခန္ဓာကိုယ်ကြည်ထွားခွင့်မျိုးစေတဲ့အာဟာရပြေဝတဲ့အစာအစာမျိုးမကြိုက်တဲ့အစာသင်ပါတယ်ကာဗိုဟိုက်ဒရိတ်မြင့်ပါတဲ့အတောင်မြောင်နှုတ်မြောင်သက်ဝါကောင်းစေတဲ့အုန်းနောက်အမျိုးမျိုးသက်ဝါကောင်းစေတဲ့ဖေးချံငပြိုးသည်သောက်ကိုပြင်ပြီးအာကောင်းစေတဲ့ကြွေကောင်းသည်ကြာစုသည်ဝက်မြေစာဦးမြောင်အစာသင်ပါတယ်လိမ့်ဆက်ဆံမေးပင်မဲ့လေတတဲ့ခန္ဓာကိုယ်အမျိုးအစားဖြစ်တာကြောင့်လိမ့်ဆက်ဆံရင်းကာဝတော်အရင်ကုန်ခံခြင်းများအတွက်ပဲစိတ်ငုံပြုတ်မိဝင်တင်ပါတယ်အရင်ပြန်မခံဖို့ခရင်ဆိုင်ပေါင်းကိုယ်ဆက်ယောဂမဖြစ်ဖို့ခရင်ဆိုင်ပေါင်းနံပါတ်နဲ့အမျိုးအစားစွတ်တာတူရတဲ့အမျိုးသားများခန္ဓာကိုယ်အမျိုးအစားကိုယ်ကတန်ပါတယ်နေ့စဉ်နေ့တိုင်းစားသောက်မှုပုံစံအာဟာရပြေဝပေးတခြားယောဂမျိုးမရှိပါကစမ်းဆောင်ရင်းမြင်မှာဖို့စိတ်ပူစရာမရှိပါဘူးဖိဆက်အာဟာရအနေနဲ့စတိုရိုဟော်မုန်းတွေဝါစေတဲ့ခရုကမပင်လယ်စာမျိုးတုပ်ပွားစေတဲ့ဒိန်ငယ်ကညော့စိတ်ယုံမျိုးဗာရန်စိတ်တီယုံစိတ်စုံမလုံတီမျိုးစောင့်တုံးပင်လို့ရပါတယ်နံပါတ်3ဝါပူရဲ့ခန့်ဖိုက်ဖိုက်ခန္ဓာကိုယ်ရှိတဲ့အမျိုးအစားဗာဆာဆာသောတာမြတ်အစီဖြစ်နေတဲ့အတွက်စီကြောဆောင်အစီရစေဝတ်သားနဲ့ချိုလုံးလာလျှော်ရပါမယ်။ဘီယာဆိုလဲတပလိအယက်ဆိုလဲနှစ်ပတ်ထက်မပိုသင်ပါဘူး။ဆက်လိမ်လျှော်သင်ပါတယ်။သွေးတုံးဖြစ်ဖို့အလားလာများတဲ့အမျိုးအစားပေါင်းဆက်စံနေစေလိမ့်တန်ညူချောင်းတော့အမောမခံနိုင်တာရင်းအများဆုံးဖြစ်တတ်ပါတယ်။နေ့စဉ်ကိုယ်လက်လှူဆောင်မှု15မိနစ်ပုံမှန်ရှိသင်ပါတယ်။မြမထမင်းဟိငပိရဲ့အတူမျိုးအတောင်ရဲ့အရွယ်တုံးဟိရဲ့တို့ဦးစားပေးစားတောင်းတင်ပါတယ်အစာစားပေးချက်ချင်းမထိုင်ပဲ10မိနစ်15မိနစ်ခန့်လမ်းလျှောက်ပေါင်းလိမ့်ဆိုင်ရဲ့အဟာရအတွက်တောက်ပွားစေတဲ့ကြွနှပေါင်းရွယ်လိမ့်တန်ကြုံတန်စေတဲ့ကညွန့်ကျူမြေလိမ့်တန်နဲ့ဝိစေတို့ရဲ့စမ်းဆောင်ရည်မြင့်တက်စေတဲ့စိတ်လေးကိုကမ္မအတောစေတဲ့စုံပလုံးတဲ့လိမ့်တံပြော့ပြဒနာတွေအတွက်ရုံးမရီတီများစောင့်သုံးပေးတင်ပါတယ်။မြေတီခန္ဓာကိုအမျိုးအစားမစုံအစာတောင်အနေထိုင်ဖို့မူတည်ပြီးဆက်စံနေစေပျော်ချောင်းတဲ့ထချိန်ပြီးနောက်တစ်ချိန်အစာဆောင်နိုင်ရဲ့အချိန်ကြာမြင့်စွာစောင့်ဆိုင်နေရတဲ့တုတ်လုံးမြန်ချင်းတို့အတွက်ကညွတ်ကျွဲကောင်းတဲ့ဝက်မြေဆောင်ကျက်နှပောင်းရများစားပေးတင်ပြီးသမလုံးတဲ့ယုံပရိတဲ့ကြာစုတဲ့နဂမောင်းတဲ့ကြက်စိတ်ရုံတုံးမလို့ရပါရဲ့ရှင်ဒီကနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုတော့ဒီမှာပဲခေတ္တရင်နာလိုက်ပါရဲ့ရှင်နောက်ထပ်လည်းတမလို့ channel ကနေဘုံတူတာပစ္စည်းနဲ့အကြောင်းအရာလေးတွေကိုတွေ့ချင်တင်ဆက်ပေးပါမို့စောင့်မျှော်အပ်ပေးကြပါအောင်ရှင်ကျေးဇူးအပ်ပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးတင်ပါရဲ့ရှင်